ကျွန်တော်တို့ရဲ့ပညာရေးစီလက်မှုအကျိုးကျူးလုပ်ငန်းအစီအစဉ်ဖွင့်ဝေခံတာကိုကျေးဇူးပါတယ်။မြန်မာစစ်တွေးလုပ်ငန်း MPT ကရန်ကုန်တိုင်းအင်းစိန်မြို့နယ်တောင်တကုန်းမြို့နယ်တန်လျင်မြို့နယ်ကော်မွန်မြို့နယ်စတဲ့မြို့နယ်တွေမှာအနေဒီပညာရေးကွန်ရက်ကဖွင့်လှစ်ထားတယ်။ပညာဒါနကျောင်းတွေနဲ့ဝန်ပြည်နယ်တထုံမြို့နယ်ကကျောင်းတွေကိုကွန်ပျူတာအလုံးနေရာလှူဒါန်းမှာဖြစ်ပါတယ်။ Today we are pleased to mark the beginning of digital skills to go forward. MPT's education CSR initiative to MPT ရဲ့ ပညာရေးဆိုင်ရာလူမှုအကျိုးပြုအစီအစဉ် ရှေ့သို့လမ်းချီ digital ပညာရေးစီ digital skills to go forward ကိုစတင်ထိန်းသိမ်းမယ်နဲ့ NLD ပညာရေးကွန်ရက်ကျောင်းများအတွက် laptop အလုံးနေရာကိုပေးအပ်လှူဒါန်းသွားမှာဖြစ်ပါတယ်။ ဒီလိုသင်္ချောက်ကိုပစ္စည်းတွေကြောင်းနှစ်စဉ်နှစ်တိုင်းအနည်းဆုံးကျောင်းသားချောင်းရာဟာချောင်းရာကျော်ဟာကွန်ပျူတာပညာရပ်ဆိုင်ရာများသင်တန်းတွေသင်ကြားတက်မြောက်နိုင်ကြမှာဖြစ်ပါတယ်။ဒါအပြင် MPT ကအလန်ဒီပညာရေးကွန်ရက်ကျောင်းတွေမှာကွန်ပျူတာပိုင်းဆိုင်ရာသင်ကြားပို့ချပေးမယ်သင်တန်းစရာတွေကိုပါကူညီပံ့ပိုးသွားမှာဖြစ်ပါတယ်။အဖွဲ့ချုပ်ကဥက္ကဋ္ဌဖြစ်တဲ့ဆောင်စားသူကြီးဟာစပြီးတော့အဖွဲ့အစည်းကိုရောက်လာကြတဲ့ကသူ့ခေါင်းထဲမှာပါရှိတယ်လဲဆိုရင်ဒီနေ့မြန်မာနိုင်ငံတော်မှာနိုင်ကြနေတဲ့ပညာရေးကိုပုံမပြီးတော့စင်တန်းမြင့်လာအောင်တိုးတက်အောင်တဖြည်းဖြည်းအောင်မြင်
Tất nhiên, chẳng có thể trừ mà pin nhà đàn nào chọn tiệt lý chọn này, cho nên pin này này trái nữa mà pin nhà đàn nào chọn tiệt cho cô phun lên này cái bị phải bả đấy. Xia xia mà vào nó xong chỗ cả, người ta đang ăn này chết đang ăn thì chọn đồ chọn nào vào nó xong chỗ cô pin nhà tên cha pin này bả đấy. Xem ra ông miền biển tụi cô này, anh đi pin nhà ấy cũng vậy cả, anh ta mua vào chọn chỗ, anh lấy sao này, chỉ cần công việc pin nhà ấy tụi cô tên cha pin này bả đấy. Cái mà về phía anh lấy sao tên nhà, ó, rồi anh lấy sao này tuổi bị rồi. Computer tên bây giờ mà không mua là rồi computer đi lại lục hàng nó sẽ luôn luôn nó sẽ ra bài đấy. Ai là đi này sao bây giờ cho nó rồi soup educational institute soup bây giờ soup hiện nay bây mà soup bây giờ gì mà này mà cho nó phải mà đấy. Mấy ai là đẹp bài đấy. Ai đi mà English à này computer đi đặt vào đấy khá chả rồi. Cho nó về cho nó mấy sự yêu này mà. Ở lúc xả bây giờ đấy. Ở lúc bây giờ cho nó xả bây bài đấy. Ông đó đấy. မြန်မာစစ်တွေးလုပ်ငန်း MPT ဟာဂျပန်နိုင်ငံကKDDI နဲ့ဆူမီတိုမိုကော်ပိုရေးရှင်းတို့နဲ့ပူးပေါင်းဆောင်ရွက်နေတာဖြစ်ပါတယ်။MPT ကိုလက်ရှိ၃ဆွဲနေသူပေါင်း၁၂၀ကျော်ရှိပြီးပညာရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေသာမကတခြားလိုအပ်တဲ့နေရာတွေမှာလည်းကူညီလုပ်ငန်းမှုတွေပြုလုပ်နေတယ်လို့MPT တာဝန်ရှိသူတွေကပြောပါတယ်ခင်ဗျာ။